ဆိုအရန်ဝမ်းသာပါတယ်ကျွန်တော်ကလို့ family way လေးကိုလာပြီးပြည်သက်တရားလုံးလဲကိုအများကြီးတွေ့ရတော့အရန်ပျော်ရတယ်အရန်လည်းချစ်သူများတင်ပါတယ်ချစ်လာဆိုတော့ဇလန်းကိုအားပေးနေတဲ့သူရလို့လည်းချစ်သူများတင်ပါတယ်ခင်ဗျာပြည်သက်တရားတော့ကိုစီကိုစီနဲ့သဘောကျကြတယ်ပြီးတော့ဟိုတသိန်းနဲ့ပြန်ပြီးတော့ဖြစ်စေခြင်းနဲ့ပြည်သက်တဝက်ဂျူးနဲ့ပဲဆက်ရှိနေစေခြင်းနဲ့ပြည်သက်တဝက်ဆိုတော့ကိုစီဟိုအဲ့လိုတဝက်တဝက်ဒီဖြစ်နေရပါဘောเนาะပြီးတော့ကိုစီအဖြစ်လည်းအတိမတ်ပြုပေးကြတယ်ဆိုတော့ဒီကားလေးမှာဟိုအဲ့လိုအတိမတ်ပြုပေးကြတော့ကျွန်တော်အရန်ပျော်နေပါတယ်ခင်ဗျာရောင်းဝတ်တော့ပါခင်ဗျာဟုတ်ဆိုတော့ဒီဇကားကကလေးပြီတယောက်ဖြစ်တယ်ဒါပေမဲ့သူကအဲ့လိုအသက်ကြီးရဲ့ကလေးပြီတော့မဟုတ်ဘူးလူငယ်ကလေးပြီတယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့တော့အဲကျွန်တော်ရဲ့အပြင် lifestyle နဲ့တော့ကွဲပြားတယ်ကျွန်တော်ဝတ်ပုံစားပုံအားစားတော့ဒါမှမဟုတ်ဘုရားလူတွေကအစဉ်မျက်နှာဖြစ်တဲ့အတွက်ကြောင့်မို့လို့လည်းအများကြီးကြိုးစားပြီးတော့အစဉ်မျက်ပေးတယ်ဒီ character ပုံစံပေါ့အောင်ပေါ့နော်ပြီးတော့ကျွန်တော်ကလည်းဒီမှုကိုအကောင်းဆုံးဝင်အောင်ပေါ့နော်ကြိုးစားပြီးတော့ဒီတိုးဆောင်ခဲ့ရတယ်ပေါ့အဲ့တော့ပြင်ပခတ်ခဲ့ရတယ်အများကြီးပဲဇလန်းရိုက်တာလည်းရမ်းကြတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့မှာအခက်ခဲတွေအများကြီးရှိရပေါ့နော်ဒီစိတ်ခံစားမှုဘိုင်းတွေအားစား3နှစ်လောက်အထိဒီမှုကိုဆွဲထားတဲ့အတွက်ကြောင့်တော်တော်ခဲ့ရင်းနဲ့ကြိုးစားခဲ့ရတဲ့ဇကားပါခင်ဗျာဟုတ်ပြီတော့လေးနဲ့မှန်တိုင်းပြောရမယ်ဆိုရင်တော့ဆက်ဆရိုက်တဲ့အချိန်မှာအဲ့လိုဝင်မှုတော့အခုလောက်ဝင်မှုတော့ကိုအများကြီးကြိုးစားရတယ်ပေါ့နော်ဆိုတော့လည်းစိတ်နေတာမျိုးရှိရကျွန်တော်ကလေးဖေးတယောက်ဖြစ်ခံစားမှုမျိုးတခါမှမခံစားဘူးတဲ့အကြောင်းလို့စလုပ်တဲ့အချိန်မှာတော့အဲ့လိုအရန်ကျွန်တော်တော့ကတ်ခဲ့တယ်အဲ့ဒါကို writer ကြီးခိုင်ရကျွန်တော်အပေါင်းဆုံးကလေးဖေးစိတ်ကိုသွင်းပေးခဲ့တယ်ပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းကိုယ်သမီးရဲ့ရင်းလို့တကယ်ခံစားလာတယ်နောက်ပိုင်းပို့ပြီးတော့ဂျိုက်နေတန်ရောတင်နေဖြစ်နေပို့ပြီးခံစားရတယ်ဆိုတော့တော့တဲတုံနဲ့ကနောက်ပိုင်းကပုံပြီးကံစီပြီးသွားတယ်ပေါ့ဗျာ။ဒါကျွန်တော်ရဲ့တကယ်သမီးလိုပဲအပြင်မှာလဲဆိုတော့ကျွန်တော်တကယ်ကိုယ်သမီးလိုချစ်ရတဲ့သူဖြစ်တယ်ပေါ့နော်။ဟုတ်။ဘာလို့လဲကတည်းကအလုံးပဲအကြည့်ရှုပေးကြပါကျွန်တော်ဒီကားလေးမှာအများကြီးစူးစမ်းထားတယ်။လိုအပ်ချက်တွေရှိပြီမဲ့လဲကျွန်တော်တို့ကအချိန်ကာလအားဖြင့်ကလည်းအရန်ကြာတယ်ပြီးတော့အချိန်ကာလကြာတဲ့အပြင်မှာကျွန်တော်ရိုက်ကူရတာနားလည်းရိုက်လည်းပြရတော့ကြောင့်မို့လို့လိုအပ်ချက်တွေတော့အများကြီးရှိတယ်။ပြိဿတ်တွေတီးကံပြီးကြည့်ပေးရမယ်။အချို့ရလေးရှိရပါတော့အဲ့တော့လေတီးကံပြီးတော့အားပေးရပြည်သက်များတော့ကျေးဇူးအများကြီးတင်ပါတယ်ဆက်ပြီးတော့လည်းအားပေးပါချစ်လာကြတော့ကားပြင်းလဲနောက်ကားရတက်ဖို့ရှိရင်နောက်ကားရကြလို့ရှိရင်လည်းအားပေးပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာ